အားလုံးမင်္ဂလာပါ မိုးလင်ပစ်ပွဲပါ ဒီနေ့မှာတော့ကျွန်တော်တို့လည်းလုပ်ငန်းတွေဟာတဖြည်းဖြည်းနဲ့ကျွန်တော်စတင်ပြီးသွားတဲ့အချိန်မှာပြန်ပြီးတော့ကိုယ့်ရဲ့လုပ်ငန်းတွေကိုတစားထက်တစားပြန်ပြီးတော့ချဲ့ဖို့လိုပါတယ်။အဲဒီလိုမျိုးကျွန်တော်ချဲ့တဲ့အချိန်မှာကျွန်တော်တို့ရဲ့ချဲ့တဲ့ခြေလမ်းတွေဟာမှန်ဖို့လိုတယ်။အဲ့တော့ကျွန်တော်ဒီနေ့ရဲ့ဗီဒီယိုမှာတော့ကျွန်တော်တို့ကိုယ့်ရဲ့လုပ်ငန်းတွေကိုနီးစနစ်တကျကျွန်တော်ချဲ့ထွင်ရမယ်။ကျွန်တော်တို့နီးလမ်းကျွန်တော်တို့ခုနှစ်လမ်းကျွန်တော်တို့အဆင့်ခုနှစ်ဆင့်ကိုဆွေးနွေးတော့မှာဖြစ်ပါတယ်။အဲ့တော့ပထမဆုံးအနေနဲ့ကတော့ဗာလဲဆိုတော့ကျွန်တော်ဈေးကွက်တစ်ခုတည်းရောက်ပြီဆိုတော့ကျွန်တော်ဈေးကွက်ကိုကျွန်တော်တို့က penetrate လုပ်ပါတယ် penetrate ဆိုတော့ကကျွန်တော်နံပါတ်1အဆင့်နဲ့ကျွန်တော်ဒီဈေးကွက်တစ်ခုရှိရယ်ကိုတီတီဈေးကွက်ထဲမှာဝင်ရောက်ပြီးတော့ကျွန်တော်တို့ကနေပြီးစီးပွားရေးလုပ်ငန်းလုပ်ချင်တာဖြစ်တဲ့အတွက်ဒီဈေးကွက်ထဲကိုရောက်အောင်စူးစမ်းပါတယ်အဲ့တော့ကျွန်တော်ကြော်ညာခြင်းအဖြစ်တော့၎င်းဟုတ်ပြီနော်ဈေးဆိုင်ဖွင့်ခြင်းအဖြစ်တော့၎င်းဒါမှမဟုတ်ဘူးဆိုဈေးကွက်ထဲမှာရှိနေတဲ့ကုန်စည်နှုန်းတွေထပ်ပို့ပြီးတော့ထပ်လျှော့ပြီးတော့မှကိုယ့်ရဲ့ customer အသက်တွေဟုတ်ပြီနော်ဖန်တီးတဲ့အဆင့်ဖြစ်ပါတယ်ဒါဒီကျွန်တော်တို့ number 1အဆင့်ဖြစ်ပါတယ် number 2အဆင့်ကတော့ဗာလဲဆိုတော့ကျွန်တော်တို့ဈေးကွက်တစ်ခုရသွားပြီအဲ့ဒီဈေးကွက်ကဒီနေရာမှာပဲရှိနေတာမဟုတ်ဘဲနဲ့ဒီဈေးကွက်ကိုထပ်ချက်တာအဲ့တော့ကျွန်တော်တို့အဲစားတောက်ဆိုင်မှာပဲဖြစ်ပါစေဟုတ်နော်အမလူ10ယောက်စားနေတယ်လူယောက်20စားနေတာကနေပြီးတော့တစ်ဆိုင်အပြည့်ဖြစ်လာအောင်ပြီးတော့မှတစ်ဆင့်နောက်ထပ် expansion ကဘာလဲဆိုတော့ဒီနေရာမှာဒီရက်ကွက်မှာပဲဒီဆိုင်တစ်ဆိုင်ဖွင့်ထားတော့တာမဟုတ်ဘဲနဲ့နောက်ထပ်ရက်ကွက်တွေမှာလည်းကျွန်တော်တို့ရဲ့ဈေးဆိုင်တွေဖွင့်ထားတာဖြစ်နိုင်မယ်ဒါမှမဟုတ်တခြားမျိုးတွေမှာကျွန်တော်တို့ရဲ့ဆိုင်ကွဲတွေဖွင့်ထားတာမျိုးဖြစ်နိုင်တယ်ဒါဒီကျွန်တော်ရဲ့ဈေးကွက်ကို expand ကျွန်တော်လုပ်တဲ့ဟာဖြစ်ပါတယ်ပြီးသွားတဲ့အဆင့်ကကျွန်တော်နံပါတ်3အဆင့်ကတော့ဘာလဲဆိုတော့ကျွန်တော်တို့ရဲ့ဈေးကွက်ရှင်မှာရှိထားပြီးသွားပြီအဲ့ဒီဈေးကွက်ထဲမှာကျွန်တော်ရဲ့ကုန်ပစ္စည်းတစ်ခုကျွန်တော်ရောင်းချနေတယ်အဲ့လိုမျိုးကျွန်တော်ရောင်းချနေတဲ့အချိန်မှာကုန်ပစ္စည်းတစ်ခုတည်းကိုပဲကျွန်တော်ကနေပြီးတော့ဦးစားပေးရောင်းချတော့တာမဟုတ်ဘဲနဲ့နောက်ထပ် product အသက်နောက်ထပ်ကျွန်တော်ဝန်ဆောင်မှုအသက်နောက်ထပ်ထောက်ကုန်ပစ္စည်းအသက်တွေကိုကျွန်တော်စတင်ပြီးတော့ကျွန်တော်ရဲ့ရှိပြီးသား customer တွေကိုကျွန်တော်ထပ်ပြီးတော့ကျွန်တော်လိုက်လံကျွန်တော်ရောင်းချနေခြင်းဒီကျွန်တော်ရဲ့ဈေးကွက်ကိုတတိယအဆင့်နီးစနစ်နဲ့ကျွန်တော်ချက်ထွင်နေကျွန်တော်ဖြစ်နေပါလိမ့်မယ်ပြီးတော့ကျွန်တော်ကဘာလဲဆိုတော့ကျွန်တော်ရဲ့ product တွေကိုပို့ပြီးတော့ development ဖြစ်တယ်ထပ်လုပ်တယ်စောစောကကျွန်တော်ရဲ့ရှိထားပြီးသားဈေးကွက်အဲ့တော့ကျွန်တော်ကကျွန်တော်စားတောက်ကုန်လို့ပြောလိုက်ပြီးဆိုဒီစားတောက်ကုန်မှာပဲကျွန်တော်ကနေပြီးတော့နောက်ထပ် product တစ်ခုဥပမာကျွန်တော်အခုလက်ဖေးရောင်းနေရင်းနဲ့ကျွန်တော်မုတ်အချိုမုတ်ကျွန်တော်စရောင်းလာတာမျိုးဟုတ်ပြီနော်ပြီးတော့ကျွန်တော်ထမင်းစပြီးတော့ရောင်းလာတာမျိုးဒါဒီကျွန်တော်ရဲ့ product ကိုထပ်ပြီးတော့တိုးလာတယ်နောက်တစ်ခုကကျဒီပုံစံမဟုတ်တော့ဘူးဈေးကွက်ကိုအသစ်ကိုကျွန်တော်စပြီးတော့လိုက်ပြီးတော့ရှာတာအဲ့ကြပထမပြောခဲ့တဲ့အဆင့်ထပ်ပို့ပြီးတော့သူကခက်ခဲတယ်။ဥပမာဆိုကျွန်တော်တို့မိတ်ကပ်ကုမ္ပဏီလိုမျိုးဟုတ်ပြီနော်။အဲ့ကြဟို fan lovely ပထမဆုံးဆက်ဆက်ချင်းသူတို့ဈေးကွက်ထဲရောက်လာတဲ့အချိန်မှာအမျိုးသမီးတွေတုံးတဲ့မိတ်ကပ်အနေနဲ့သူတို့စပြီးတော့ဝယ်လာတယ်။ပြီးသွားတဲ့အချိန်ကျတော့မှဘာလောက်လာလဲဆိုတော့နောက်ပိုင်းနေမှာဒီ project ကိုမျိုးသားတွေရနိုင်ပြီးတော့လဲစိတ်ဝင်စားတယ်ဆိုတော့ဟုတ်ပြီနော် research တွေရှိလာတယ်ဟုတ်ပြီနော်အမျိုးသားတွေစတုံးတယ်ဆိုတော့အနေထားရရှိလာတယ်ပုံမှာဒီ product ကိုဟုတ်ပြီနော် for man အမျိုးသားအတွက်ကိုပါတီးတတ်ထပ်ပြီးတော့ရောင်းလာတာ Nivea ဆိုတော့ကျွန်တော်တို့ပြန်ပြီးတော့ကြည့်လိုက်လို့ရ Nivea လို့ပြောလိုက်ပြီးဆိုတာ ਨੇ for man ဟုတ်ပြီနော်အမျိုးသမီးမိတ်ကပ်တွေမဟုတ်တော့အမျိုးသမီးသုံးကျွန်တော်တို့ဒီအသုံးဆောင်ပစ္စည်းမဟုတ်တော့ဘူး for man ဆိုတော့ product line ကြောင်းနဲ့ဝင်လာတာဒီကျွန်တော်တို့ရဲ့အဆင့်ကျွန်တော်တို့၄ဆင့်မြောက်ဖြစ်သွားပါလိမ့်မယ်ဒါဒီကျွန်တော်ပထမဆုံးလုပ်နေရတဲ့ကိုတယောက်တည်းရှိနေတဲ့ကိုယ့်ရဲ့ capacity အားပေါ်မှာတဖြည်းဖြည်းချင်းကျွန်တော်တို့တက်သွားတဲ့နည်းစနစ်တွေပါပြီးသွားတဲ့အဆင့်ဒီထက်နောက်ပိုင်းနောက်တစ်ဆင့်ထပ်ရောက်လာတဲ့အချိန်ကျတော့ကျွန်တော်ဘာထပ်လောက်လာလဲဆိုတော့နံပါတ်50မြောက်ကကျတော့ကျွန်တော်တို့တယောက်ထဲနဲ့ထပ်ကြီးအောင်လုပ်တော့တာမဟုတ်ဘဲနဲ့ကျွန်တော်တယောက်ထဲလုပ်နေရတဲ့အချိန်မှာကျွန်တော်နဲ့အတူတခြားသောကုမ္ပဏီတွေနဲ့ကျွန်တော် partnership လိုက်ချိတ်တာ strategic partnership လိုက်ချိတ်တယ်ဆိုတဲ့ပုံစံမျိုးပါအဲ့ကျတော့ strategic partnership ဒီဟုတ်ပြီနော်ကိုယ့်ရဲ့ဝန်ဆောင်မှုတစ်ခုပေးနေတယ်အဲ့ဒီဝန်ဆောင်မှုကိုမှဟုတ်ပြီအဲ့ကျတော့နောက်ကုမ္ပဏီတစ်ခုကနေပြီးတော့ကိုယ့်ရဲ့ကုန်ပစ္စည်းတွေကိုပို့ပြီးတော့ဇယိစက်ကတက်တာလောင်ဘယ်လိုမျိုးထပ်လုပ်လို့ရမလဲသူ့ရဲ့တခြားသောဝန်ဆောင်ကျွမ်းကျင်တဲ့ဝန်ဆောင်မှုတွေနဲ့ဘယ်လိုမျိုးကျွန်တော်တို့ပေါင်းစည်းမလဲဒီလိုမျိုးပေါင်းစည်းခြင်းအဖြစ်ကာစီယာနဲ့အာတီကိုရိုင်းလှုပ်ဆရာမလို့တော့ပဲနဲ့သူဒီတစိုက်တစ်ပိုင်းကိုဟုတ်ပြီနော်ပါဝင်လာတယ်သူ့ရဲ့ကျွမ်းကျင်မှုကိုနဲ့ကိုယ့်ရဲ့ကျွမ်းကျင်မှုပေါင်းလာတဲ့ပုံမှာဒီ product ကထပ်ပြီးတော့ဒီ market ကထပ်ပြီးတော့ပို့ပြီးတော့ကျယ်ပြန့်လာတယ်ဆိုတဲ့အနေအထားမျိုးဖြစ်ပါတယ်ဒါဒီကျွန်တော်တို့ strategicpartnership ဆိုရယ် partnership စပြီးတော့စဉ်းစားတဲ့အပိုင်းဖြစ်ပါတယ်။နောက် number 6ဆင်းရတော့ဘာလဲဆိုတော့ joint venture ပါ။
अच्छा जॉइंट वेंचर दी चना दी लोग हैं मुझे लोग हैं तो खूब लोट आ बिता दूं तो आप से ले में ना तो उदी ना तो खूब प्रोजेक्ट खूब ठाउ ठा बिता दूं तो आप से ले में ठावे में ना तो खूब ब्रांड खूब ठा ठाउ ठा चनेरो साताओ को निमा तो रोम या बारे हम ना अच्छा कोई ज्वाइंट या शी है दाने ना तो खूब ब्रांडिंग तो खूब ने ठा ठाउ ठा ना तो खूब प्रोजेक्ट अत्ते तो खूब हो भी ना लाइन ऑफ प्रोजेक्ट अत्ते तो खूब चनेरो ठाया ठाउ चेंप से पाए ठा दी चनेरो जॉइंट वेंचर से पाए पी वाई से जरा ना सो नंबर खोने से मारो जरा देखे कॉर्पोरेट लवली शी है हो बिना को ने अटू डू लेवे टा लारे को पावे चे मा ची लाइटे चे जरा को लो म्यू बैठे चे चे मा आमिया नाइने दू छे काम छे ले में टावा मा हो बुझो को बिजनेस के तू ये नी पी न्या दो लगाओ हो बिना तू ये कस्टमर सेगमेंट दो लगाओ अला ला काउ ने ये सो तू वा ने यो फैम भी यो दी कंपनी यो वे लाइटे से मा ဒီ हा दी चनरा बा असेन लो खोलो सो मार्केट एक्विजिशन असेन मा दी कंपनी ओ तुवा नि बे कंपनी एक्विजिशन तु लोप लाइक दा वे छा ब लाइक दा और चनरा उमा छे लाइक फेसबुक का ने बियो चनरा इंस्टाग्राम को वे लाइक दा म्यो हब नो व्हाट्सएप को वे लाइक दा म्यो दी लो म्यो चनरा वे लाइक छे के को दी और चनरा कोका कोला दी तु နိုင်ငံတခြားနိုင်ငံကိုရောက်သွားတဲ့အချိန်ကျတခြားနိုင်ငံမှာထုတ်နေတဲ့ कोला ကဲ့သို့သော company တွေကို तू कॉपी ओ वे छा लाइक दा वे लाइक दा အတွက်ကိုကျတော့သူ့ရဲ့Coca Cola က brand အနေနဲ့ပဲဒီနိုင်ငံမှာစပြီးတော့ထုတ်လာတော့ဒီလိုမျိုးပုံစံမျိုးတွေဒီ company ကြီးတွေကနေပြီးတော့သူရဲ့ company ကတဖြည်းဖြည်းနဲ့ကြီးလာတယ်ကြီးထွားလာတယ် market တွေ partnership တွေကနေအပြည့်နောက်ထပ် market acquisition လုပ်တဲ့အဆင့်အထိရောက်လာတဲ့အခြေအနေမျိုးတွေမှာလည်းရှိပါတယ်ဒါဒီကျွန်တော်တို့ business တစ်ခုကအောင်မြင်လာတဲ့အချိန်မှာကျွန်တော်တို့ဘယ်လိုမျိုးကျွန်တော်တို့ကြီးထွားအောင်လုပ်မလဲကျွန်တော်တို့တစ်စင်ပြီးတစ်စင်ကိုယ့်ရဲ့လုပ်ငန်းတွေမှာဘယ်နေရာဘယ်လိုမျိုးပုံစံမျိုးနဲ့ကျွန်တော်တို့ကျယ်ပြန့်အောင်လုပ်မလဲဆိုပြီးစဉ်းစားနိုင်တယ်အဆင့်80ဖြစ်ပါတယ်အဲ့တော့ကျွန်တော်ကိုယ့်ရဲ့လုပ်ငန်းကိုယ့်ရဲ့စီးပွားရေးလုပ်ငန်းကလည်းဘယ်အဆင့်ကိုရောက်နေပြီလဲဆိုပြီးတော့ဒီဗီဒီယိုဒီဗီရဲ့နောက်မှာပြန်ပြီးတော့သုံးသပ်နိုင်ကြမှာပါအားလုံးကျေးဇူးတင်ပါတယ်